အားလုံးပဲမင်္ဂလာပါရှင်။ဆိုင်းဆရာမမိုးမိုးအိန္ဒိယရေးသားခဲ့တဲ့ကြွေမလိုနဲ့ဝေ၊ဝေမလိုနဲ့ကြွေဆိုတဲ့အပိုင်းဇဝတ္ထုလေးရဲ့အပိုင်း၃လေးကိုဆက်လက်ဖတ်ပြပေးသွားပါမယ်ရှင်။ကျမကတော့တတ်ဖြစ်ပါတယ်။မိုးရီများတိုက်စားတာတစ်ဖြစ်လမ်းပေါ်မှာကြောက်တုံးကြောက်ခဲလေးများဖြစ်တာပြည့်နှံ့နေ၏။အတက်အစင်အကွေကောက်များသောလမ်းကိုထက်တန်းမောင်းနေလာရသဖြင့်ကားလေးသည်ရိမ့်ထိုးလှုပ်ရှားနေ၏။အုတ်ဆိုင်ညုံမောင်းနေသောတောင်နှမ်းကြီးများသည်မိโกပြရာကောင်းကင်အောက်မှငြိမ်ဝှက်စွာလဲလျောင်းလျက်ရှိ၏။တိမ်ငွေ့တွေကြားမှဖျားစီသည်များ၏ဆုလစ်မွန်းချွန်းတို့သည်ထိုးထွက်ဆံပယ်နေ၏။စိတ်အေးသောတဘာဝတတ်သည်ပတ်ဝန်းကျင်ကိုလွှမ်းခြုံထား၏။လင်းလင်းကဆွဲတားရင်းကြီးကိုရင်မက်စီတို့ဆွဲ၍စုလိုက်သည်ချမ်းနေပြီလားကိုစော်ကကားကိုအထူးဂရုစိုက်မောင်းနေရမှာစကားဆာကိုရှာကြံပြောလိုက်သည်ဒီညက်နေ့တစ်ခေါက်ပြန်လာရတွင်ကိုစော့စီမှအယက်နံကိုပို၍စူးရှစွာရနေ၏ထို့ကြောင့်လည်းအိမ်မော်တို့တက်မလာခြင်းဖြစ်ဟန်တူသည်ပြီးတော့ကိုစော်ကစကားကိုလည်းတတိထားပြောနေပြန်သည်တိတ်မချမ်းပါဘူးမနက်ကတော့နည်းနည်းအေးမိတယ်လို့ဖြစ်သွားတယ်။ပတ်ဝန်းကျင်ကတိတ်ဆိတ်နေ၏။လင်းလင်းတို့နေရမြို့မရဲ့နေကိုစော်တို့နေသည့်အုံကိုင်းရွာကိုရာဒီဥဒုကောင်းနေ15မိနစ်ခန့်သာမောင်းရသည်။မိုးရီတို့ဖြင့်ဆွဆွတ်နေ၍သာတတိဖြင့်မောင်းနေရခြင်းဖြစ်၏။ကိုစော်ဒီမြရေချိန်ကိုက်နေမှန်းသိရင်မိမိကစိတ်ချလက်ချထည့်ရဲမည်မဟုတ်ချေ။လင်းလင်းကတော့ကိုစော်ကိုယုံကြည်စိတ်ချ၏။ယခုလေကိုစော်သည်ကားနှင့်တိုင်းနှင့်ကွက်တီသာအခြေရှိသောချောင်းကူလန်ကလေးကိုခက်အေးအေးတွင်ဖြတ်ကူးခဲ့သည်အကာရံမရှိသောချောင်းကူလန်ပေါ်မှအောက်သို့ငုံကြည့်လိုက်သောအခါတသွင်သွင်စီးစစ်နေသောချောင်းရီကိုအသေးအေးစပွဲမြင်ရသည်လင်းတို့မင်္ဂလာပွဲကဘယ်တော့လုပ်မှာလဲကိုစော်ကကားကိုအရှိန်မြင့်လိုက်ရင်ပြောသည်လင်းဖာမမတိသေးပါဘူးဒီနေ့မှရောက်တာဦးကြည်ကြီးကဘာမှမပြောဘူးလားဟွန်းဟွန်းမပြောသေးဘူးလင်းလင်းကခက်ဆိုင်ဆိုင်ကလေးဖြေလိုက်သည်ယခုတော့ကိုစော်ကလူကြီးတယောက်လိုစကားကိုအေးအေးဆေးဆေးပြောနေပါလားဟုတွေးမိ၏အေးတက်ကပူလာ၍ဆွေတာအင်းကြီးကိုကျဲသည့်အပြေးတက်လိုက်သည်ကိုစော်ကတော့ဂျင်းရှက်နှင့်ဘောင်းမီကိုဝတ်ထားသည်ဖြင့်အေးအေးလုံနေပုံရသည်ရေလောင်ကန်ကြီးစီမှရေတဝဝကြကန်ကိုတဲ့တဲ့တဲ့ကြားနေရ၏လင်းကကိုကိုကြီးနဲ့လက်ထက်ရတာကံကောင်းပါတယ်ကိုစော်ကခုမျိုးဘက်ကတိတက်နေလိုက်တာလင်းလင်းကရေစရာပြောတော့လဲကိုစော်ကမယင်နိုင်ပြီလင်းတို့ကိုစေးဆက်ကြောင်းလိုက်ပြီဆိုတာလင်းရန်ကုန်ရောက်သွားပြီးမှကိုတိတယ်လင်းလင်းရန်ကုန်မှာနေစဉ်ကာလအတွင်းကိုစော်မကြရောက်လာတတ်သည်ကိုကိုကြီးကတော့တစ်ခေါက်နှစ်ခေါက်သာရောက်၏သို့တော့ထို့သို့ရောက်လာစဉ်ကာလမှာတော့ကိုစော်သည်ကိုကိုကြီးနှင့်လင်းလင်းတို့ကိစ္စနှင့်ပတ်သက်၍မနှောက်မပြောင်ဘူးပဲ။ယခုလိုတည်တည်တတ်တတ်လည်းမပြောစဘူး။ကိုစော်နှင့်လင်းလင်းသည်ငယ်စဉ်ခါမိသားစုနှစ်စုအတူနေကြစဉ်ကတည်းကယဉ်နီးခြင်းမရှိလား။တတူရွယ်တူဖြစ်သောကိုတာနှင့်သာကစားဘောကစားဘက်ဖြစ်ခဲ့ကြသည်။ကိုကိုကြီးနှင့်ကတော့ကစားဘောကိုမဆိုထားနှင့်အကိုကြီးတပွဲမိခိုးတာမို့ကိုတာနှင့်အတူရောပြီးရှက်ကြောက်ယူသွေးခဲ့ရသူဖြစ်၏ထို့ကြောင့်မိမိကသူတို့ကိစ္စကိုဖွင့်ပြောစဉ်လင်းလင်းမှာများစွာအံ့အားတင်ရသည်နောက်ပိုင်းမှာမိမိ၏အကြောင်းပြချက်တွေကခိုင်လုံနေပြန်သည်အချစ်နှင့်ပတ်သက်၍လည်းရင်ထဲမှာလှုပ်လှုပ်ခက်ခက်မဖြစ်ဘူးသေးသည်မို့မိမိစကားကိုအလွဲတကူပင်လက်ခံခဲ့သည်လင်းလင်းစေတန်းအောင်စဉ်က16နှစ်ပဲရှိသေးသည်လေဩပြောရအောင်မယ်လင်းရဲ့တငယ်ချင်းတွေကလေကိုစော့ကိုသဘောကျလို့တဲ့ကိုစော့ကခါတိုင်းလိုပင်တန်ရောင်လိုက်၍ရွယ်သွန်းလိုက်မည်ဟုထင်သားတော်လဲထူးကြစွာငြိမ်သက်နေသည်ခက်ထစ်ထစ်အတန်လေးထွက်လာသည်လမ်းခွေးတစ်ခုရောက်လာသည်ဖြင့်ကားကိုဂယုတဆိုင်ကွေ့လိုက်ပြီးမှစကားဆက်သည်ကိုလိုကောင်မျိုးကိုကောင်မလေးတော်တော်များများကကြိုက်ကြပါလေခက်တီတီပင်ပြော၏ကောင်မလေးတွေကြိုက်ဖို့ပဲအရေးကြီးတာမဟုတ်လား
ဘသူတွေကများစိုက်စီခြင်းသည်လို့လေလင်းလင်းကသဘင်တူတူများကြသို့လက်ချောင်းများကိုထိုးသွင်းရင်မျက်လုံးဖြင့်ဆွေကြည့်ကပြော၏ကိုဇော်ကရှေ့တဲ့တဲ့ကိုသာကြည်နေသည်အုံကားရတဲ့သို့ဝင်လာခဲ့ပြီตายาเอเจนเนี่ยยัวลีตยัวไปเว้ยลิลินโนเงินเซนน้องก็อုံไก่တွင်มีနေထိုင်ခဲ့သည်ဖိဖိသည်ตาแมတွင်ตาတူဝင်ဖြစ်ခဲ့ဤထိုစဉ်ကဘဘဦးကျော်ဤစီဝါရေးကကောင်းခဲ့သည်လူကြီးတွေကမကြိုက်ကြဘူးလေလင်းရဲ့အတန်ကြာတိတ်ဆိတ်နေပြီးမှပြန်ပြောသဖြင့်လင်းလင်းကရုတ်တရက်နားမလည်လိုက်ပြီးတော့မှသဘောပေါက်ခါရဲလိုက်မိတော့လေရဲတန်ကလှိုက်လဲမှုမရှိလောင်တလူများဖြစ်သွားလိမ့်ပြီလားဟုစိုးရိမ်လိုက်မိ၏ဒါပေမဲ့မိမိခင်ကကိုဇော့ကိုအချစ်ဆုံးမဟုတ်လားမဟုတ်ရပါအောင်ဗျာကိုကိုကြီးမှကိုကိုကြီးပါကိုကိုစိုးလို့အလိုလိုက်တာပဲရှိပါတယ်ဒါတော့ကိုကိုကြီးကိုမအေးမရှိလို့ဦးစားပေးတာပါကိုဇော့ရာအင်းလေကိုကိုကြီးကဒါနဲ့ပဲဟန်ကြနေတာပဲကိုဇော့ကရောကိုကိုကြီးကိုမချစ်ဘူးလားယင်မေးတက်ပါတယ်လင်းရဲ့ချစ်ပါတဲ့ဗျာချစ်ပါတဲ့ကိုကိုကြီးကကျွန်တော်မျိုးရဲ့ဆိုးမျိုးကိုခံခဲ့တာအမှန်ပါပဲဒါကြောင့်လေကိုကိုကြီးတွက်ဆိုရင်ကိုကအမဲကြည့်ပြူပါတယ်လင်းလင်းကတော့ကိုစော့စကားတွေကိုအတိတ်ပဲကောက်ရင်မရကျင်လာပြီရွာထဲကိုရောက်လာတော့တချို့အိမ်တွေကထွက်ကြည့်ကြသည်လင်းလင်းကကားပေါ်မှနေ၍လက်ဝတ်ရမ်းပြကနှုတ်ဆက်၏နောက်မှလာခဲ့မယ်နော်ဟုလမ်းအော်ပြောသည့်အခါပြော၏ငယ်တငယ်ချင်းအပေါင်းအသင်းအချို့တို့သည်ဝမ်းသာအားရလမ်း၍နှုတ်ဆက်ကြသည်အိမ်ရှိတွင်ကားထိုးဆိုင်လာသောအခါကိုတာကဥစွာပြေးထွက်လာသည်လင်းကလည်းဆော့ဆော့လာလာမဟုတ်ဘူးကျွန်တော်မျှော်နေတာကြာပြီဗျဒီနေ့ချောင်းကြီးကိုလိုက်သွားမယ်ဟာတော့မသွားဘူးကစားပေါ်ကစားဘက်ကိုတာကစီး၍ပြော၏ဟေးမင်းတို့အားလုံးလင်းကိုအများကြီးမျှော်နေကြတယ်ပေါ့ဟုတ်လားဟာကိုဇော်ကတော့ဘာဖြစ်နေလဲမသိဘူးကိုတားရေလင်းကိုစကားကောင်းမပြောဘူးလင်းလင်းကကားပေါ်ကစီရင်ပြောလိုက်ကိုတားကလင်းလင်းလက်ထဲမှာအထုပ်ပိုးများကိုလှမ်းယူသည်ကိုဇော်ကဒီချိန်ဆိုဒီလိုပဲဗျမှန်နေပြီလေကိုတားကပါးစပ်စီတို့လက်သီးစုပ်ဖြင့်အရက်တောက်ဟန်လှုပ်ပြရင်ပြောလိုက်သည်ကိုဇော်ကသူ့ညီပခုံးကိုလှမ်း၍ဖြစ်ညစ်လိုက်သည်မင်းတို့ကတော့ငါ့ကိုနမယ်ဖြတ်နေတော့တာပဲကွာအိမ်ဝမှာမိမိခင်ကစီးကြိုလေသည်လင်းလင်းရံကုန်ကိုထွက်သွားကစားနေစားလင်မိမိခင်သည်အနှဲငယ်ကြဆင်းသွားလေသည်လင်းလင်းသည်ငါးနှစ်တာကာလတွင်ဗရမ ्या မည်ကိုတစ်ခေါက်မျှပြန်မလာခဲ့ပြီကြောင်းပိတ်ရင်လှုပ်အားပေးအဖွဲတွေနဲ့တနေရရာလိုက်သွားတတ်သည်သူမဟုတ်ရင်လည်းရံကုန်ရှိဖိဖိအကိုကြီးအိမ်တွင်နေသည်ကများသည်သမီးလင်းလင်းဒီနေ့ပဲရောက်တာဆိုတော့ခရီးပန်းလာမှာပဲနော်ညကြမှာနားတော့ပေါ့ကွယ်မိမိခင်ကထုံးစံအတိုင်းစကားကိုဝေဝေစားစားပြော၏ဒီမှာအိတ်လို့တော့မဖြစ်ဘူးမိမိခင်ရဲ့အိမ်ကမိမိကစောင့်နေမှာဟုတ်တာပေါ့လေအကြာကြီးခွဲနေရတဲ့သမီးကျော်ကိုအားရအောင်ကြည့်ရုံမှာပေါ့လင်းလင်းကလည်းထွာလာလိုက်တာအရက်ကြီးမြင့်ပြီးလှလာတယ်ဟောဒီမှာလေမိမိခင်ဖို့ပဇွန်ချောက်ရဲ့လုံးကြီးတထဲရဲ့ဝဲလာပါရဲ့မိမိခင်ရဲ့မိမိခင်ကလင်းလင်းကြီးပခုံးလေးကိုပြေးဖန်ရင်ခေါ်သွားသည်ဘဘဦးကျော်ကြီးဖိဖိလိုပင်ဧကန်းတွေအေးအေးဆေးဆေးထိုင်ကစေးဘောလေးဖွာလျက်ရှိ၏ဘဘပို့တော့မဖလာတထဲဝဲခဲ့တယ်သာဓုဗျာသာဓုကိုလဝေတို့မမတို့ရောနေကောင်းကြရဲ့လားမတွေ့တာတော့ကြာပြီဟုတ်ကဲ့ကောင်းပါတယ်ဘဘမိသားစုဝိုင်းဖွဲ့နိုင်ရန်စီစဉ်ထားသောစပွဲဝိုင်းပေးမှာခုံနှိတ်လေးများတွင်ဝင်ထိုင်လိုက်ကြသည်ကိုဇော်ကတော့အိမ်ပေါ်ကိုတန်း၍တက်သွားလေသည်ဒီလိုအချိန်တွင်ကိုဇော်သည်လူကြီးများကိုရှောင်၏လင်းကမျက်နှာလိုက်တယ်ကျွန်တော်ဘို့တော့ဘာမှမပါဘူးလားလက်ဆောင်တော့မပါဘူးရက်ကတ်တစုံတော့ဝယ်လာတယ်ဗမေနဲ့ကစားရအောင်လေအာကောင်းတယ်ကောင်းတယ်ကိုကိုကြီးရဲ့ခြံကိုရှင်းထားရမယ်ကိုတာဒီဆယ်လမ်းမောင်မီပင်ကြောင်းမထွက်ပြီးမီယိုဖလာကြောက်သွေးလုပ်ငန်းကိုတင်ခဲ့သူဖြစ်သည်ယခုတော့ကန့်တတ်ထားသည့်ဘောင်တွင်းမှာလောက်ကင်ကြရသည်မို့ကိုပိုင်လုပ်ငန်းဖြစ်တွင်တွင်ကျကျမရှိတော့ကိုတာနှင့်ရွယ်တူလူငယ်များသည့်
အသေးစားရောင်းဝယ်မှုလေးတွေတွင်ကျင်လည်နေကြ၏တစ်ချိန်ကတော့မိမိခင်သည်ဗရမားမြေတွင်ထင်ရှားသောစီးရင်တွေပါဝင်ခဲ့ပါ၏ယခုအချိန်မှာတော့စီးစင်ရောမာနပါကျဆင်းနေသည့်အခါဖြစ်သည်ထို့ကြောင့်လေသူတပားနှိပ်ပါးချိန်ကြမှညတာတတ်သောမိမိကအထူးအရေးထား၍ဆက်သွယ်နေခြင်းဖြစ်တော်သည်လင်းလင်းကထမင်းစားနိုင်မှာမဟုတ်ဘူးဆိုလို့လက်ဖက်ကောင်းကောင်းတုပ်ထားတယ်လက်ဖက်အညွန့်ကလေးတွေနဲ့ကိုဇော်ဝယ်လာတဲ့မန္တလေးပိုးကောင်ကျော်လေးမိမိခင်သည်လက်ဖက်တုပ်ပကံနဲ့အကြမ်းအိုးကိုအားလုံးအလဲတွင်ချပီးလိုက်၏မိမိခင်၏အသွင်ကအရွယ်ကြတော့လဲဖြက်ဖြက်လက်လက်ပင်ဖြစ်သည်စူရှာထမြက်သည့်မျက်လုံးများကအယောင်ထွက်နေစေပင်ပါလျာသောခန္ဓာကိုယ်ပေါ်မှာအမြဲတန့်ရှင်းတည့်ရစွာဝစ်စားတတ်သည့်အလေးကြောင့်ကြော့ရှင်းနေ၏လဝုယရဏအနေဖြင့်မူမိုးကုတ်တွင်ထွက်စိတ်ငကတ်တရံကိုသာခက်ရင်ရင်ဝစ်ဆင်ထား၏လင်းလင်းနဲ့ကိုတာအသက်တူတူဆိုပေမဲ့လင်းလင်းကတော့ထွားနေတယ်လို့ပဲနော်မိမိခင်၏အပြောကြောင့်ကိုတာကမခံမရနိုင်ဖြစ်သွားသည်အမဲလင်းကဝါနေလို့ပါကျွန်တော်ကအရက်ပုံမြင်ပါတယ်မမြင်ပါဘူးနော်လင်းလင်းကလည်းမခံချင်အောင်စလိုက်၏မြင့်ပါရဲ့မယုံရင်တိုင်းကြည့်မယ်လာလေလာနှစ်ယောက်စလုံးကခလေးစိတ်မကုံကြသူများပြီးပြီးတွတ်တွတ်လက်လက်ထကဘေးချင်းရှင်ရကြ၏ကိုတာကခေါင်းတစ်လုံးစာခန့်ပုံမြင့်နေသည်ကဲဒါတော့တားကယောက်ျားလေးကိုဟောကိုကိုကြီးလာပြီလာလာကိုကိုကြီးရေဒီမှာလင်းလင်းရောက်နေပြီလင်းလင်းနေကိုတာတို့နှစ်ယောက်စလုံးကကို့နေရာတွင်ကိုပြန်ထိုင်မိကြ၏ငငယ်ကဆိုရင်ကိုတာနှင့်လင်းလင်းသည်ကစားရာမှရံဖြစ်တိုင်းကိုကိုကြီးကိုအလူရတိုင်တန်းလေးရှိကြသည်ကိုကိုကြီးကလည်းပြောမရရင်သူတို့နှစ်ယောက်စလုံးကိုရိုက်ချင်ရိုက်တတ်သည်တခါတည်းကလည်းတီးခံခွင့်လွတ်ကသူတို့အနွန်တာကိုခံ၏ကိုဇော်ကတော့သူတို့နှင့်ရော်ရော်နော်နော်နေလိမ့်မရှိပေကိုဇော်ကငငယ်ကပင်အပေါင်းအသင်းများသူဖြစ်၏ကျောင်းလွှတ်လျင်ရွာကိုချက်ချင်းပြန်မလာပဲမိုးကုတ်မြို့ထဲမှာပင်အပေါင်းအသင်းများနဲ့လည်နေတတ်သည်ကိုကိုကြီးကတော့တယောက်တည်းသမားဖြစ်၏ကိုကိုကြီးကဘဘဦးကျော်ဘေးတွင်ဝင်ထိုင်သည်လင်းလင်းကိုကြည့်ကပြုံးယုံသာပြုံးပြ၏လင်းလင်းတို့ငယ်စဉ်ကနှွယ်စိုးဆိုတိုင်းပြုံးပြလေးရှိသောအပြုံးမျိုးသာဖြစ်၏ကိုကိုကြီးရက်ကမြင်လာသည်ရှင်ထိုင်နေသောဘဘထက်ပင်ပိုမြင့်နေ၏အသားကဖြူ၏နေမကောင်းသည့်လူပမာတယောက်ဖြူနီစကားနှဲခြင်းနှင့်တည်ကြည်ခြင်းသည်သူ့ကိုလက်ရှိအသက်အရွယ်ထက်ပို၍အိုစားစေသည်ရှက်အင်းကြီးဖြူဖြူလက်ရှိကိုပြန်ခေါက်မတင်ပဲကျဲသည့်တွေအပြေးတက်ကဝစ်ထား၏ဇပင်ကိုလည်းတတ်တတ်ရက်ဖီးတင်ထားသည်နှာရန်ပေါ်ပေါ်နှက်ခမ်းများပိပိနှင့်ယောက်ျားပီသားသောအသွင်ရှိနေ၍တော်သေး၏ကိုကိုကြီးနေမကောင်းဆိုလို့မေမေကတော့မိခိုင်းလိုက်သေးတယ်။လင်းလင်းကမေမေအမာစကားနဲ့ဖေဖေပြောသောစကားကိုပါတတိယပြီးစိတ်ထဲကပြုံးကျင်ခြင်းဖြစ်နေသေးသည်။အစာရင်ပြန်ဖြစ်နေရဲ့လေ။ခြံထဲမှာပဲအချိန်ကုန်နေတာကိုအစာမှမမှန်ပဲ။ကိုကိုကြီးကိုစားမေမေခင်ကဝင်ပြောခြင်းဖြစ်၏။ကိုကိုကြီးကတော့ပြုံး၍သာနေသည်။ကိုကိုကြီးခြံကဘာရင်းများစိုက်ထားလို့လဲ။အိမ်လဲစောင်းမလို့ဆိုကိုဇော်ကပြောတာလင်းလင်းသည်သူတို့အတွက်ရည်ရွယ်ပြီးအိမ်ဆောက်သည့်အကြောင်းကိုထုတ်မင်းမိသည်ဖြင့်အနှဲငယ်ရှက်သွေးဖြာသွားလေသည်ကိုကိုကြီးရှေ့မှယခုမှရှက်တက်လာခြင်းဖြစ်၏သို့သောမိသူကားမျှတတိထားမိရန်မတူ။အော်လင်းလင်းမသိသေးဘူးထင်နဲ့အဲ့ဒါကတသက်တချံလေးလင်းလင်းရဲ့ကိုကိုကြီးကအကြီးကျယ်စီမံကိန်းချပြီးလုပ်နေတာဟုတ်သားပဲလင်းလင်းကိုလိုက်ပြလိုက်ပါဦးကိုကိုကြီးအိမ်ကပြီးခန့်ကြီးနေပါပြီကိုကိုကြီးအိမ်ဘေးမှာစက်တောင်ရိုက်ဖို့ကွင်းလုပ်ပြီးနော်လင်းကရက်ကတ်တီတောင်ဝယ်လာပြီးမိုးကုံရင်ကောင်းကောင်းကစားရမယ်ကိုတာကဝင်ရေးပူဇာလိုက်၏ကိုကိုကြီးကဘာမှပြန်မပြောပဲခေါင်းငိတ်ပြလေသည်လင်းလင်းဘက်သို့ပထမဆုံးအကြိမ်တည်တည်ချာချာလှမ်းကြည့်၏ပြီးတော့ချက်ချင်းမျက်နှာလွှဲသွားသည်ကိုကြီးကရှက်တက်နေပြီလားလင်းလင်းသိကျင်လှသည်ရောက်တက်ရရာစကားပြောနေကြသည်မှာအတန်ကြာသွား၏ငါးယောက်ဝိုင်းမှာတကယ်တမ်းစကားပြောနေသည်ကသုံးယောက်သာလင်မိမိခင်ကိုတာနှင့်လင်းလင်းတို့သာဖြစ်ပေသည်ကိုကိုကြီးနှင့်လင်းလင်းကိစ္စနှင့်ပတ်သက်၍မူ
မိသူကမှတိုက်ရိုက်ထည့်သွင်းမပြောကြပြီ။ကိုကိုကြီးကလည်းရခင်ငါထက်ပို၍လင်းလင်းအပေါ်အခွင့်ရေးယူသည့်စကားမျိုးကိုမပြောပြီ။နှမငယ်တယောက်ပြန်ရောက်လာသည်ဖြင့်ဝမ်းသာအားရဖြစ်နေသည့်အမှုရာမျိုးသာမြင်ရ၏။လင်းလင်းနှင့်ကိုတာတို့စကန်နိုင်လူပြောသည်များကိုသာတပြုံပြုံဖြင့်နားထောင်နေတော်သည်ဒီတော့ကိုကိုကြီးပေါ်လင်းလင်းလေးစားမိသည်ကတော့အမှန်ပင်အကယ်၍မိဘသဘောတူထားသည့်သူများအဖြစ်အခွင့်အရေးယူတတ်သူဆိုရင်လင်းလင်း၏သဘောထားကချက်ချင်းပြောင်းလဲပြဖို့ဝင်လေးမည်မထင်ကြီးလင်းလင်းမိုးချုံနေမယ်ပြန်ပို့လိုက်ကြအောင်ကိုကိုကြီးလိုပင်တစ်ချိန်လုံးငြိမ်သက်နားထောင်နေသည့်ဘဘဦးကျော်ကတတိပေးမှပင်မှောင်စပြိုးနေပြီကိုတတိပြုမိကြ၏အေးကွယ်လင်းလင်းဒီမှာအိတ်နိုင်ကောင်းမှာစကားပြောလို့တော့မောရသေးဘူးမိမိခင်ကအပြင်ကိုလှမ်းကြည့်ရင်ပြောလိုက်၏ဘယ်ဖြစ်မလဲမိမိခင်ကိုကိုကြီးကစကားတခွန်းဝင်ပြောသဖြင့်လင်းလင်းပင်အံ့အားတင့်သွားသည်ကိုကိုကြီးသည်ဘယ်တော့မှစိုးစိတ်ထဲကတွေးတော့ပူပန်နေတတ်သူဖြစ်၏ကိုကိုကြီးကလူကြီးဆန်လွန်းသည်လင်းလင်းအိတ်လို့မဖြစ်ဘူးဆိုတာမြည်သည့်အတိတ်ပဲနေပြောတာပါလေမတင်လျော်ဘူးဆိုသည့်သဘောလားလင်းလင်းကတော့ငယ်စဉ်ကပင်အတူနေထိုင်ကြီးပြင်းလာခဲ့သူများမို့ရှေရှေဝေးဝေးတိတ်တွေးမနေခြင်းပင်အေးလေမမကလည်းမျှော်နေမှာကဲကဲပြန်တော့ပြန်တော့နောက်နေ့တွေလာလဲဦးနော်အော်ကိုစော်တယောက်လည်းပျောက်ချက်သာကောင်းနေလိုက်တာအောက်တောင်ဆင်းမလာဘူးမိမိခင်ကယခုမှတတိယဟန်ဖြင့်မှန်အိမ်ကိုလှမ်းယူရင်ပြောလိုက်၏ကိုကိုကြီးကမိကြီးချစ်ကမှန်အိမ်ကိုမိညိပေးလိုက်သည်ကိုကိုကြီးကလင်းကိုလိုက်ပို့လိုက်ပါလားကျွန်တော်လဲလိုက်ခဲ့မယ်လीကိုတာကဂျက်ကင်အင်ဂျီကိုထပ်ဝေရင်ပြောသည်ကိုကိုကြီးကမိကြီးဆန်ကိုလက်ဖြစ်ခါ၍ငြိမ်သက်နေ၏ကိုစော်တော့မနက်ကလာကြိုရလို့ပြင်ပန်းသွားပြီထင်တယ်ကိုကိုကြီးနေမကောင်းရင်လဲနေလीလင်းမောင်းသွားမယ်ကိုတာလဲလိုက်ချင်လိုက်ခဲ့ပေါ့အမလေမလုတ်ပါနဲ့လင်းလင်းရဲ့မှောင်ကလည်းမှောင်နေပြီလမ်းကလည်းဆိုးပါပြီတဲ့နဲ့မမကဆိုရင်လင်းလင်းကိုကားမောင်းတင်ခွင့်ပြုလိုက်မိတာမှားပြီလို့တောင်ပြောနေတာဒီဒေတာကအခြားနေရာတွေနဲ့တူတာမှမဟုတ်ပဲလေလင်းလင်း၏စိတ်ထဲမှာကိုကိုကြီးကဘာမှပြန်မပြောသဖြင့်မကြည်မနက်ဖြစ်နေလေသည်ရပါရဲ့မိမိခင်ရဲ့ကျွန်တော်လည်းကောင်းကောင်းမောင်းတက်နေပြီပဲကိုတာကလည်းဝင်ပြောသည်အမေတော်မလုတ်ပါနဲ့哦နေပါ哦ကိုစော့ကိုတောက်ခေါ်ပါမယ်မင်းသားကတော့ဒီချိန်စိတ်ချရရဲ့လားဘဘကကိုစော့နဲ့ဓာတ်ရိုက်စကားပြောခဲလာသည်ကိုစော့ကလည်းဘဘကိုရှောင်လေးရှိသည်ဘဘကလည်းကိုစော့နဲ့ပတ်သက်ရင်ထိတ်တိုင်မပြောပြီပြောလျင်လည်းသူတို့သားဘကအစဉ်ပြေသည်မဟုတ်ထို့ကြောင့်လည်းကိုစော့ကလူကြီးတွေကသူ့ကိုသဘောမကျကြောင်းပြောခဲ့ခြင်းဖြစ်ဟန်တူ၏ကိုစော်ကဘယ်ချိန်ဖြစ်ဖြစ်စိတ်ချရပါတယ်ဘဘရဲ့သူကကားမောင်းအင်မတန်တော်တာလင်းတိပါတယ်လင်းလင်းအရွက်တိုက်ကပြောလိုက်မိလေသလားကိုကိုကြီးကတော့သူနှင့်မိတို့များမပတ်သက်တယ်လို့ခက်အေးအေးသာပြုံးနေလေ၏ထိုအခါဘာကြောင့်မှန်းမသိလင်းလင်းမျက်စိထဲမှာတငယ်ချင်းဘဲဦးကိုညင်ရောင်မိလေသည်အချစ်နှင့်ယူရကျင်နာမှုကိုဦးစားပေးတတ်သောဘဲဦးကကိုကိုကြီးအပြုမှုကိုမြင်လျင်မိတို့ပြောလေအောင်မိမသိဟောဒီမှာကိုစော်ကအိမ်ရှိမှထိုင်နေတာကိုကိုတလမ်းပြောတန်ကြားသဖြင့်အိမ်ရှိကိုလှမ်းကြည့်လိုက်မိသည်ခြံစည်းရိုးအုပ်ခုံတတိုင်းပေါ်တွင်ကိုစော်တယောက်တည်းထိုင်နေသည်ကိုတွေ့ရလေသည်ကိုစော်သည်သူတို့ထင်သလိုအိပ်ပျော်၍မနေသူတို့စကားဝိုင်းကိုတမင်ရှောင်နေခြင်းသာဖြစ်သည်ကဲသားရေမင်းကြီးမကိုလိုက်ပို့လိုက်အောင်ကိုကိုကြီးကကောင်းကောင်းနေကောင်းသေးတာမဟုတ်ဘူးကွကိုတာလိုက်သွားညီကိုနှစ်ယောက်မြ мян လဲပြန်ခဲ့ကြနော်တိတ်မောင်နေမကောင်းဘူးကိုစော်ကဘာမှမပြောကားမောင်းသူနေရာတွင်အသင့်သွားထိုင်နေလိုက်သည်လင်းလင်းကတွတ်တွတ်လက်လက်ပင်ကိုစော့ဘေးမှဝင်ထိုင်၏ကိုတာကနောက်ခန်းမှထိုင်သည်မိမိခင်သားမယ်နော်မြို့မကိုလည်းလာခဲ့ပါအောင်အေးအေးမိမိခင်ကတရက်ချားလောက်ဈေးကိုရောက်နေတာလင်းလင်းဘဘကသာဘဲမှမတော်တာကွမ
မမေခင်တို့တာမီကတော့ခြေထောက်မှာပွေးပါတယ်လေ။သားကိုစောကားကိုဖြည်းဖြည်းမောင်းတော့ကဲကဲသွားကြတော့လင်းလင်းကမမေခင်ကိုလက်ပြကနှုတ်ဆက်လိုက်။ဘဘကတော့အိမ်ထဲမှာနေရစ်သည်။ကိုကိုကြီးထွက်လာသည်ကိုမြင်တော့လေလင်းလင်းကလှဲ့မကြည့်တော့ကားဆက်နိုးနေစဲမှာကိုကိုကြီးရောက်လာသည်။လင်းလင်းဘေးတွင်လာရက်၏တကားပေါက်မှနေ၍စုံတရားလှမ်းပေးသည်အနှွေးတဲ့နီနီလေးအိုးဟုတ်ပါရဲ့အိမ်ထဲရောက်တော့အိုက်တာနဲ့ချွတ်ထားမိတာနင်းနင်းကဂမန်းကဒန်းလှမ်းယူလိုက်ရသည်တခါတည်းဝှက်လိုက်လေညီမရဲ့ကိုကိုကြီးအတန်ကအေးစင်းငြိမ်သက်သည်ကိုဇော်ကကားကိုဝူကနေမောင်းထွက်ခဲ့လေသည်ကျမတို့နောက်ထပ်တစ်ပိုင်းလေးမှာပြန်လဲဆုံတွေ့ပါမယ်ရှင်အဆုံးထိနားဆင်ပေးခဲ့ကြတဲ့သူတဦးတယောက်ချင်းစီကိုကျေးဇူးများကြီးပဲတင်ပါတယ်ရှင့်